လက်ရှိမိသားအသက်ဘယ်လောက်ရှိွားလဲအခု89တဲ့မှာကျမကြီးရောလက်ရှိဘယ်လိုနေနေကျမကြီးကတော့9နှစ်ရှိပြီတချမ်းလေဖြတ်သွားတာအခုလေဖြတ်သွားတာအခုချိန်ထိပဲမကောင်းပြန်မကောင်းတော့ဘူးအဲ့ဒါတမက်လုတ်တဲ့လူကဆရာဝန်ဆိုတော့လေသူကအားကြီးထိုးထိုးပေးတော့ကိုမတက်ကလေးပါလေရှောက်နိုင်တယ်အဲကိုကကိုတော့လမ်းမရှောက်နိုင်ဘူးအဲ့ဒါတူလေးကိုကိုင်းပြီးတော့သူတို့နေလိုက်မဖို့ရင်လည်းအမေလာနိုင်မှာမဟုတ်ဘူးအဲ့ဒါမြီးလေးရောတူလေးရောဒီကိုလိုက်ဖို့ပေးတော့အမေလာနိုင်တာလာအဲ့ဒါတရားဘုံသက်တော်လေအလူရှင်နေနေတွေ့အောင်လာစီချင်ပါတဲ့ရုပ်ရှင်စီယုံကအဲ့အဲ့လိုပြောတော့ဖြစ်အောင်လာလိုက်တယ်အမေကသားနဲ့လိုက်နေတယ်16ရက်ကွယ်မှာဟိုခြံတာလူခြံထဲမှာတော့ညံ့မုံကိုတို့ပြီးဆောက်ဆောဆောက်လိုက်တာအဲ့ဒီဟာသမီးကြီးနဲ့သမီးအလတ်နဲ့အဲ့ဒီမှာနေတယ်သားကြီးကဒရိုက်တာမောင်အာယူကတေဝါပြီနော်โอ้ตันตาเดียวสานีมาตะมิเดียวแต่งกุมพูตรุอ่ะได้อเปญมานี่တော့ตรุเนี่ยไล่နေတယ်เออโอ้ตาเนี่ยไล่နေရတာပေါ့เนาะเอ๊ะไอ้มาจ้ะอเมอบดุฤปิสุได้แล้วเสียอ่ะอเมอโตทุไม่ปิสุบาบุไอ้เลี้ยงจ้องดอกเลตะมิอลักก็เวไปท่าได้อะล่ะเลเนี่ยไอ้ตาฤบาฤตั้วญัตนาฤบาฤติดတယ်ทะเปญเนาะบามาลงไม่ไปอ่ะบ่าวช่วยมาฤသမင်းလေးချက်ပေးတယ်။ဟိုသမီးအလက်ကဟင်းလေးပေးတယ်။အဲချွေးမလည်းတစ်ခါတည်းပေးတာပေါ့။အဲ့ဒါအမေကချက်မစားဘူး။သူတို့ချက်ပေးတာနဲ့ပဲပေးတယ်။သမီးက3ရက်တစ်ခါဟင်းဖို့ပေးတယ်။အဲအမေသမီးတနက်ပဲစားတယ်။ညကျတော့ဂလူဇာနာလေးတောက်လိုက်တယ်။အဲ့ဒါနဲ့ပဲပြီးွားတာပေါ့။နနက်စားရင်စားမကြည့်ဘူးသမီးရဲ့။အမေလေးဘာမှမလို့ကျွန်တော်အခုမချမ်းမာမလေးစိတ်တွေချော့ပလိုက်အခု9နှစ်တောင်ဖြစ်ပြီဒါဟိုလေရုပ်ရှင်နှစ်တရာပြည့်2020ဟိုလေအောက်တိုဘာလ13ရက်နေ့ဆိုရင်လေအဲတကြီးပူတော်ပွဲလည်းရှိတယ်အဲအဲ့ဒီကိုလေနှစ်တိုင်းလာနိုင်အောင်ကြိုးစားပြီးလာတယ်အဲတကြီးပူတော်ပွဲအေးဘလို့အားတင်းထားလေအဲ့လိုမျိုးပေါ့အိမ်မှာပဲနေရတဲ့ခါကျတရရတရဒီလိုပငယ်ကြီးတွေလည်းအလိုဆုံးဩတွေ့တော့ဝင်းတာတာပေါ့အေးအကုန်လုံးကြမ်းမာကြပါလေအမေတယောက်ပဲအဲ့ဒီလိုပြည်ဖြစ်နေတာလူမတွဲရင်လမ်းမလျှောက်နိုင်တာအမေတယောက်ပဲကြမ်းတဲ့တငယ်ချင်းတွေအကုန်လုံးကလမ်းလျှောက်နိုင်ကြတယ်တော့အဲ့ဒါအာတင်းပြီးတော့အလူရှင်နေနဲ့လည်းတွေ့ရအောင်လို့အာတင်းပြီးအမေလာတာသိလားအဲ့ဒီရုပ်ရှင်စီယုံကိုဟိုတယ်ပါလေအောက်တိုဘာ13ရက်ဆိုရင်နှစ်တရာပြည့်မယ်အဲအဲ့ဒါတကြီးပူတော်ပွဲလုပ်တယ်အဲ့ဒီကိုနှစ်တိုင်းနှစ်တိုင်းရောက်အောင်လာတယ်အမေကတော့လာခံတာပေါ့အဲ့ဒါမမဘေဘီတို့မြင့်မြင့်ခင်လေသူတို့နဲ့မမစံတို့စံရှားတင်တို့သူတို့နဲ့လည်းအတူတူပဲထိုင်ရတာပေါ့အဲ့ဒီမှာတော့ပြီးတော့တွေ့ပါတယ်သူတို့နဲ့ပြိတ္တတရားလည်းဒါအမြဲတမ်းအမှတ်တရဖြစ်နေကြအောင်ဆိုတော့သူတို့ကဒါအမေဟိုစကားလေးလည်းပြောဥပါအောင်အမေတင်းတင်းမမာနဲ့အခုကြည့်ရှိနေရှိနေနော်ဘဒုကိုပြောပြပြိတ္တတရားဩပြိတ္တတရားဖြစ်နေကြအောင်ဒီမှာကြည်စမ်းမင်းသမီးမင်းသားဆိုတာပတ်ဆံစီတိုင်းနဲ့မဖြစ်ဘူးရုပ်ရည်လှတိုင်းနဲ့မဖြစ်ဘူးပြိတ္တတ်ကအားပေးမှမင်းသမီးဖြစ်တာမင်းသားဖြစ်တာအဲ့ဒါစမ်းပေါ့ကိုယ့်ရဲ့စမ်းလေးပေါ့ရုပ်ချောတာနဲ့ရုပ်ဆိုးတာနဲ့လည်းမတူဟုတ်လားအခုမင်းသားတွေလည်းတချို့အယုတ်ချောတာရှိတယ်အယုတ်ဆိုးတာတွေရှိတယ်မင်းသားတွေဖြစ်နေကြတာအဲ့ဒါတွေအကုန်လုံးကပိယိတ်တိုက်ပိယိတ်တိုက်ချင်းမြင့်မြောက်သားလို့မင်းသားဖြစ်တာမင်းသမီးဖြစ်တာနော်အဲ့တော့ပိယိတ်တက်ကိုကျွေးတဲ့ထမင်းကိုအမေတို့ကစားလာရတော့ကျေးဇူးတင်တာပေါ့ပြိတ္တကိုအမေကိုမင်းသမီးဖြစ်အောင်ညမောင်နဲ့နေတော်မြောက်ပေးတဲ့ပြိတ္တရဲ့ထမင်းကိုလည်းစားတယ်အဲအဲ့ဒီအတွက်ပြိတ္တကိုအမြဲတမ်းလေးစားနေတာပဲအမေကအဲပြိတ္တပြိတ္တတင်မြောက်မှမင်းသမီးမင်းသားဖြစ်တာနော်ပြိတ္တကမကြိုက်ဘူးဆိုရင်မင်းသမီးမင်းသားမဖြစ်ဘူး
အဲ့တော့ပရိသတ်ကိုကျေးဇူးတင်ပါတယ်သမီးရဲ့အမေတို့ကပရိသတ်ကျွေးတဲ့သမီးကိုစားလာခဲ့ရတော့အခုချိန်ထိအမေကိုလည်းမမေ့ကြသေးဘူးသိလားအဲ့နိုဘလူးကထွက်တော့လေသူတို့အားလုံးကဝိုင်းပြီးတော့လေအမေကိုဟိုရင်အားပေးကြတာဟောမြတ်မို့အားပေးကြတာအမေဝင်းသားလိုက်တာလေတယ်လီဖုန်းထဲမှာလာလာပြီးတော့မီးလေးကပြတယ်အဲ့ဒါတွေပဲလူတစ်ထောင်ကျော်တော့မကောက်ဘူးအမေကိုအားပေးတာ